Mengla ba chapkani pjale juzo bare kamya dini maro bia chonoro anine squid game yoshin dega tonlo siya akauzo akaita segu chongo pjopian chena ba adi kona go pjobo otwa bia chonoro anine yoshin dega achala dugu tete wenwen pjopian doma pjede dwa chao adi yoshin ga omachi an tebu soin o bia di video go machi bo doa mida ya kan chen mare kamya ke hesene pjien sanai chayao namata se red light green light ถ้าหาพระมาอู้ซงกะซ่าเนี่ยกะซ่าเว้ဖြစ်ပါတယ်တိုင်ပွဲရဲ့တယုံမှန်ကိုပထမအူးဆုံးမြဝါတစ်တင်မြတွေ့ရတဲ့အခိုက်အတန့်လည်းဖြစ်တဲ့ပေါ့ဗျာကောက်ကောက်မမို့ဝစ်စားထားတဲ့ဒစင်းတယောက်ရဲ့ထူးဆန်းတဲ့ကန်လက်ချက်ကိုလက်ခံရရှိလို့အပြီးမှာပေါ့ဗျာအကျွင်းထုံနဲ့တူတဲ့အကန်တစ်ခုတည်းကိုတတိမိနေတော့ခေါဆောင်သွားတာကိုခံရပါတယ်သူတတိချလာတဲ့အခါမှာတော့ဗျာမျက်နှာဖုံးနဲ့လူတယော
ရရှိမှာဖြစ်ပါတယ်စုံနောက်ဆစံလျှော့ဝက်တဲဖို့တွေဖြစ်နေပေမဲ့ဘဒုကမှာသူတို့ကြုံတွေ့ရမယ့်အရာကိုနားလည်တာမျိုးမရှိပါဘူးပြန်ပွဲဝင်တွေဟာပထမဦးဆုံးပြန်ပွဲကနေထွက်ခွာရတဲ့ဒူစီကသူတွေစီးကြတာကိုအစစ်အမှန်လို့တောင်မထင်ခဲ့တာဗျသူတို့ထက်ကအကြောက်တရားရောက်ရှိလာတဲ့အချိန်ဟာပြန်ပွဲဝင်တစ်ဝက်နီးပါအစူလိုက်အပြုံလိုက်အသက်ခံလိုက်ရတဲ့အချိန်မှာပဲဖြစ်ပါတယ်။ဒါဟာသူတို့အစာပဲရှိသေးတာဗျ။နောက်ပြီးဗျ။ဒါကဗျ။သူတို့ရဲ့တည်ဆုံခြင်းကိုအရေးအမို့ပြလိုက်တာပဲဖြစ်ပါတယ်။နံပါတ်9တကင်းကွန်တင်နျူးစ်ပြိုင်ပွဲအပီးတစ်နှစ်အကြာမှာဂီရွန်ဟာသူ့သွေးကြုံခဲ့ရတဲ့အဖြစ်ဆိုးတွေကိုမွေးပျောက်ပြီးသူ့သမီးရှိတဲ့လော့အန်ဂျလစ်ကိုအလဲသွားဖို့စီစဉ်ပါတယ်။အဲ့ဒီမှာတော့သူဟာယထာစင်းကြံလမ်းမှာလူနှစ်ယောက်ကသူနဲ့ရင်းနှီးတဲ့ကစားနည်းတစ်ခုကိုစွန့်နေတာကိုတွေ့လိုက်ရတယ်ပေါ့ဗျာ။သူတွားကြည့်တဲ့အခါမှာဗျာသူလုံဝကိုရင်းနှီးနေတဲ့ကပြားတစ်ခုကိုတွေးလိုက်ပါတယ်အဲ့ဒီအခါမှာဂီရောဟာအနှိမ့်ထာယုံပြိုင်ပွဲတစ်ခုရဲ့ကြောက်ရွံ့ခြင်းတွေကိုပြန်လည်ခံစားလိုက်ရတယ်ဗျာသူကကပ်ပေါ်ကနမက်ကိုဖုံးခေါ်ဆိုပြီးအဝေးမှနေဖို့တတိပေးပါတယ်ဒါပေမဲ့စပင်နီနီနဲ့ပြန်လည်နှုတ်ပြိုနေတဲ့ဂီရောဟာပြိုင်ပွဲဝင်တစ်ယောက်အဖြစ်တော့ဆက်မရှိတော့ပါဘူးစီဇန်2ထွက်လာမယ်လို့အတည်ပြုခဲ့ပြီးဖြစ်တာမို့လို့ဂီရောတစ်ယောက်ပြိုင်ပွဲနဲ့ဆက်လက်ပတ်သက်မှုရှိမလားဆိုတာကိုတော့စောင့်မျှော်ကြည့်ရှုရမှာပဲဖြစ်တယ်ဗျာနံပါတ်6 Go Down Together ချောင်းတောင်းတောင်းအမျိုးသမီးနဲ့သူမရဲ့လူတက်လို့စိတ်ရှိတဲ့အဖို့ဇလန်းလောင်ဘေယာကားမှာအဲ့ထက်မဆိုးနိုင်ပါဘူး။ဂန်စတာချော့တော်ဆူနဲ့ချင်လဲကျိုးကြိုက်တတ်တဲ့ဟမ်မီညိုတို့ဟာပိုဟတ်သူလိုမျိုးအသက်ရှင်နိုင်တဲ့အရေးချင်းကိုပိုက်ဆိုင်ထားပုံရပါတယ်။သူတို့ကမဟာမိတ်ဖြစ်ပူးပေါင်းဆောင်ရွက်ကြဖို့သဘောတူညီခဲ့ပေမဲ့လေဒေါ်ဆူဟာဟမ်မီညိုကိုတစ္ဆာဖောက်တယ်ဗျ။အဲ့ဒီအခါမှာဆိုးရွားလာတဲ့နောက်ဆက်တွဲပြဿနာဖြစ်ပေါ်လာပါတယ်။ဒီလိုတစ္ဆာဖောက်ဖို့အတွက်ဒေါ်ဆူဟာအချိန်ကြကြတော့မယူလိုက်ရပါဘူး။နောက်ဆုံးပိတ်မတိုင်မီကစားပွဲနံပါတ်5မှာဟမ်မီညိုဟာသူမရဲ့သွေးစာနေတဲ့လက်စားချေမှုကိုလှုပ်ဆောင်လိုက်တယ်ဗျ။သူတို့ရဲ့ခြေထောက်အောက်ကမှန်တွေဟာအချိန်မရွေးကွဲကြည့်သွားနိုင်ပါတယ်။အဲဒါကြောင့်မီညိုဟာသူမရဲ့အနာယူလိုမှုအသက်ရှင်နိုင်မှုစတာတွေကိုစတေးပြီးရန်နူကိုလက်စားချေဖို့ဆုံးဖြတ်လိုက်ပါတယ်။သူမရဲ့မျက်လုံးထဲမှာတော့ယူသွတ်မှုအရေးအယောင်တွေတွင်းမြင်လိုက်ရတယ်လို့သူမရဲ့အပြုံးဟာကျဉ်တ်မှုအပြင်းနဲ့ဗျ။ဒေါ်ဆူတယောက်ကိုအတူဆွဲခေါ်ပြီးတရားပေါ်ကခုန်ချလိုက်ပါတယ်။နံပါတ်9 3 Steps Squid Game တဲ့ကအချို့နီလန်းတွေဟာပုံမှန်မဟုတ်တဲ့ဖြည့်ရှင်းနည်းတွေလိုအပ်တဲ့ဆိုတဲ့အကြောင်းကိုကျွန်တော်တို့သိပြီးဖြစ်ပါတယ်။ဥပမာအနေနဲ့ဗျာကစားသမားနံပါတ်1ဟာလွန်ဆွဲပွဲကဘယ်အချက်ကပိုပြီးတက်မာတယ်ဆိုတာကိုဆုံးဖြတ်တာမဟုတ်ပဲဘယ်အဖွဲ့ကအချိန်ကိုက်မှုနဲ့နေရာယူမှုတွေကိုအတုံးချပြီးသူရဲ့ခွန်အားကိုဘယ်လိုအတုံးချမလဲဆိုတာကိုဆုံးဖြတ်တာလို့ပြောခဲ့ပါတယ်။သူရဲ့အဖွဲ့သားတွေဟာနီးစနစ်ကျကျနေရာယူမှုနဲ့မှန်ကန်တဲ့အချိန်မှာကြိုးဆွဲနိုင်မှုကိုကောက်ကောက်မွန်မွန်အတုံးချပြီးပြန်ဖက်အပေါ်အတာရယူပါတယ်။နောက်ဆုံးမှာဆန်ဝူးရဲ့အကြံဟာသူရဲ့အဖွဲ့ကိုကယ်တင်နိုင်ခဲ့ပေမဲ့လေကစားသမားနံပါတ်1ရဲ့တင်ကြားပြတ်တမှုကအရေးပါခဲ့တဲ့ဆိုတာကိုညင်းလို့မရပါဘူး။ဆန်ဝူးရဲ့အကြံဟာဘာလဲဆိုရင်ပေါ့ဗျာ။သူရဲ့အဖွဲ့ကအခြားအဖွဲ့ဘက်ကိုကြိုးလျှော့ပေးလိုက်မယ်ဆိုရင်ပြန်ဖက်ဟာအရှိန်မထိန်နိုင်မဲ့ဖျို့ဖျဲဖြစ်သွားမယ်။အဲ့ဒါကိုအခွင့်ကောင်းရှုပြီးသူတို့ကအောင်ပွဲရယူမယ်ဆိုတဲ့အကြံဉာဏ်ပဲဖြစ်ပါတယ်။ဒါကိုကြည့်လိုက်တာနဲ့ဗျာ။အုံနောက်ဟာခွန်အားအကြီးဆုံးကြွတ်သားထုဖြစ်တဲ့ဆိုတာကိုသိမြင်နိုင်ပါတယ်။နံပါတ်6 Kill for an Art ဒီဟာကတော့ကျောင်းဝင်းထဲမှာကိုရဲ့နေလဲစာပတ်စံအခိုခံလိုက်ရတယ်လို့ပါပဲ။ကစားသမားတွေဟာဆိုရာနဲ့ကျုပ်ဥပြုတ်ရရှိဖို့အတွက်တန်းစီနေကြတော့မြဒေါ်ဆူနဲ့အခြားသူတွေကနောက်တစ်ချိန်ကြားဖြတ်ဝင်ပြီးပြန်လည်တန်းစီပါတယ်သူဟာဒုတိယအကြိမ်ဝင်ရောက်တန်းစီခဲ့တာမို့လို့အခြားသူရဲ့ဝေစုဟာနဲသွားခဲ့တယ်ဗျအဲ့ဒီခါဗျလူတစ်ယောက်ကဒီလိုမမျှတာတဲ့ဒေါ်ဆူရဲ့အပြုတ်မှုကိုမခံမရနိုင်ဖြစ်ပြီးထုတ်ပြောပါတယ်အဲ့ဒီခါဗျစားစရာအလုခံရတဲ့သူကဒေါ်ဆူကိုလာရောက်ပြောဆိုတဲ့အခါဒေါ်ဆူကအဲ့ဒီလူကိုတေးတဲ့အထစ်ကိုရိုက်နှက်တယ်ဗျအဆောက်တွေကလည်းဘာအကူအညီမှမပေးဘဲထိုင်ကြည့်နေပါတယ်တေဆုံးသွားသူရဲ့စုငွေကိုတော့ဂျပော့တဲ့ထည့်သွင်းလိုက်တယ်ဗျဒါကိုကြီးလိုက်တာနဲ့ဗျကစားသမားတယောက်ကကစားနေတဲ့အချိန်တေဆုံးမှပြန်ပွဲကထုတ်ပယ်ခံရတာမဟုတ်ပဲပြန်ပွဲပြင်ပမှာအသက်ခံရရင်လေအခြားကစားသမားတွေအဆင်တက်လာနိုင်နေဆိုတာကိုတွေ့ရှိရပါတယ်နံပါတ်5 The Frog My River ဒီမျက်နှာဖုံးတဲ့လူကလျှော့ချက်တွေနဲ့ပြင်းထန်နေတဲ့သူအဖြစ် Squid Game ထဲမှာပါဝင်အားဖြည့်ထားတာပါသူကို Frog Man လို့လူသိများပါတယ်သူဟာတေစီနိုင်တဲ့အမှုကိစ္စတွေကိုလှုပ်ဆောင်နေတယ်မျက်နှာဖုံးအဆောက်တွေရဲ့ခေါင်းဆောင်ပဲဖြစ်တယ်ဗျ
두부두부와수라고 시즌 쿠롱 리바고 봉고에 타게 바래. 예성나 한중호가 아리류 아포에지의 아피엠만고 송산 포토보 뺨웨대고 토파 원영라래 아카마로 뚜야면하고 뚜이라이샤래비야 아리카마로 환중호가 프롬에하 나통성하 그래가 스쿠게임아 나이샤게래두 나비비야 뼈성내래 뚜고 엔호 피대수라고 안아땜부에 뚜이라이샤바래 에호의 아다신 야띠무하 미아서 메고는 시계비 딜로 루타피아모드 쿠드와 바정미아 미다수고 소비타게라래 시즌2마로 다고 신뢰멜로로 묘린샤라바베비야 Number 4 Player 001 is alive. Ari apai ga ro kasa pwe ye nau kwe ma bdu chou kai ni le so ra ko phwin le pya ta lai de apai me phit ba de. Pyan pwe anai ya shi du Gion ha pyan pwe atwe mai swe ri aphyin yin ni ke de apho ji si ka phai cha sa ta song ko ya shi lai de bya. Ti song twa bi lo tu tin na de kasa tama number 1 ha di ne thi tai tat shin ni thong me so ra ko tu an a tin pwe aw twi shi lai ya de bo bya. Nau phi apho ji ha kasa pwe nau kwe ga ta chin lo chou kai ni le so ra ko le ti shi lai ba de. Ba chang le so re me gun ga ro a kaung song phit lai me bya.ကလေးဘွားကိုပြန်လဲခန်းစားခြင်းစိတ်ပြညီငွေပွဲအခြေအနေကိုတတ်တာစေခြင်းမျက်တောင်မှုမရှိတဲ့လူအဖွဲ့အစည်းမှာတတော်ကောင်းတရားကိုရှာဖွေခြင်းစတာတွေဟာအဲ့ဒီမေကွန်းရဲ့အဖြေဖြစ်ပါလိမ့်မယ်ဒီလိုလူဖန်တီးထားတဲ့ငရဲကိုစိတ်ထားအဖြူစင်ဆုံးသူကတာပျက်စီးစေနိုင်တဲ့ဆိုတာကိုအဖိုးကြီးကလိုချင်တာဖြစ်လိမ့်မယ်ဗျဒီဟာကိုကြီးလိုက်တာနဲ့ဗျကျွန်တော်တို့ရဲ့လက်တွေ့ဘဝမှာဖြစ်
ကိုအနေနဲ့ဗျာနောက်ဆုံးအနိုင်ရရှိသူကိုခမန်းမှန်းဆနိုင်နေဗျာဒါပေမဲ့ဒီအပိုင်းကိုစိတ်ထဲဆွဲအောင်ဘယ်အားကပြုတ်လုပေးလိုက်တာလဲကီယွန်းကဆံဝတ်ကိုတက်လူစစ်စဲအချိန်ဒေါ်ရီကနေစာနာစိတ်အဖြစ်အလင်းမြန်ပြောင်းလဲသွားတဲ့အပိုင်းဟာကြီးရှုသူတွေအတွက်စိတ်ထဲဆွဲသွားစေမယ့်အပိုင်းဖြစ်လိမ့်မယ်ဗျာနောက်ပြီးဆံဝတ်ဟာအသူရဲ့တောင်းပန်မှုအနေနဲ့ကီယွန်းကိုအကူအညီရစေဖို့သူ့ရဲ့အသက်ကိုသူကိုယ်တိုင်ပြန်နှုတ်ပြီးကီယွန်းကိုအနိုင်ပေးလိုက်ပါတယ်အဲ့ဒါကလည်းဝမ်းနည်းဖွယ်ရာတင်ဆက်မှုတစ်ခုပဲမဟုတ်လားဒီအခိုက်အတန့်မှာအသက်ရှင်ခြင်းသေခြင်းစုချင်းငွေနဲ့ကစားပွဲပြီးမြောက်ချင်းစားတဲ့အရာတွေဟာအလင်းအမြန်ပဲဖြစ်ပျက်သွားတာဗျ ဂီယွန်းဟာအနိုင်ရသူဖြစ်ချင်းဖြစ်ပါလိမ့်မယ်ဒါပေမဲ့သူ့စိတ်ထဲမှာတော့ပျော်ရွှင်နေမှာမဟုတ်ဘူးဗျနံပါတ်1 The Death of San Byung ကိုအနေနဲ့ဗျကိုစီကပတ်နိုင်တဲ့သူနဲ့မိတ်ဆွေဖြစ်လိမ့်မယ်လို့ထင်မိမှာမဟုတ်ပါဘူးသူတို့နှစ်ဦးစားသွေးတဲ့အချိန်ကစပြီးသူတို့ဟာအဖွဲ့ဝင်တွေဖြစ်ပါတယ်နောက်ဆုံးဂီယွန်းကဆယ်ပြောရဲ့ဘေးဒုက္ခကိုတတိရှိရှိရင်ဆိုင်နေတာကိုတွေးလိုက်ရတယ်ဗျသူမဟာဂီယွန်းအတွက်အကောင်းမြတ်ခြင်းမိရှုတစ်ဆောင်အနေနဲ့တဖြည်းဖြည်းချင်းကိုဖြစ်တည်လာပါတယ်။ဆယ်ပြောတယောက်တေလောက်တဲ့တန်ရာရရှိတဲ့အခါမှာတော့ဗျာဂီယွန်းဟာဆေးအကူအညီရရှိဖို့အခြားနေရာတစ်ဖက်ကိုအကူအညီတောင်းပေးတယ်ဗျာ။အဲ့ဒီချိန်ဆန်ဝူဟာဆန်ပြောရဲ့အသက်ကိုအဆုံးတက်လိုက်ပါတယ်။အဲ့ဒါကတော့အတော်ကိုစိတ်ထိခိုက်ဖို့ကောင်းတဲ့ပုံရိပ်ပဲဖြစ်တယ်ဗျာ။မယုံကြည်နိုင်တာစိတ်တော်လုံးတာနဲ့ဝမ်းနည်းတာစတာတွေဟာဂီယွန်းရဲ့မျက်နှာမှာအတိုင်းအတာပေါ်လွင်ခဲ့ပြီးကျူးသူတွေအနေနဲ့ကလည်းအဲ့ဒီအတိုင်းခံစားရမယ်လို့ထင်မြင်မိပါတယ်။အခုဗျာနံပါတ်1ကိုမပြောခင်ကျွန်တော်တို့ဂုံပြူတိုက်တဲ့ဇဝင့်ခန့်အချုပ်ကိုဖော်ပြပေးခြင်းနဲ့ဗျ။ The Riot Sticks to the Dim စိတ်လုံးကိုလိုတက်ခွင့်ရှိတဲ့လူသက်အတိတ်ကယုံတစု The Vote Hell ကစားသမားတွေဟာကစားပွဲဆက်လက်ကျင်းပမယ်ဒါမှမဟုတ်ရက်တက်မယ်ဆိုတဲ့ဆန္ဒကိုရွေးချယ်ရမှာနောက်ဆုံးမဲဆန္ဒရဲ့အဆုံးဖြတ်နဲ့ဆုံးဖြတ်ခဲ့ရတာ Jinho win in a final gone one lucky day လူကုန်တိတ်ခါနဲ့ဆန္ဒမှုတွေဟာလူတွေမှာရှိနေသေးလားဆိုတာကို Gion နဲ့ Inan တို့အလောင်းကစားပြုတာGion finds his mother body one lucky day. သူမဟာတားဖြစ်သူနောက်ဆုံးအဆင်ပြေသွားတယ်ဆိုတာကိုမတွေ့ရှိရပဲတည်ဆုံးသွားတာ. At least that. စိတ်ထားအမှုမြတ်ဆုံးပြိုင်ပွဲဝင်ဇက်ဆောင်တယောက်သူရဲ့ပတ္တနာရဲ့တစ္ဆာဖောက်မှုကိုခံရတာ. ဟုတ်ကဲ့. အခုနံပါတ်1အကြောင်းကိုပြောပြချင်ပါတယ်. နံပါတ်1ကတော့ The Entire Marvel Game လို့ခေါ်ပါတယ်. အဲ့ဒီကစားနည်းကတော့မိနစ်60အချိန်ရပြီ. ကစားပွဲစအချိန်မှာကစားသမားတယောက်ကသူရွေးချယ်ထားတဲ့သူနဲ့ကစားရဖို့ဖြစ်ပါတယ်. ဒါပေမဲ့အဲ့ဒီမှာလှည့်စားမှုရှိတယ်ဗျ။ဂီယွန်းဟာသူ့ရဲ့ပတနာဖြစ်တဲ့ကစားသမားနံပါတ်၁ရဲ့စိတ်ချမ်းမာရဲ့အခြေအနေကြောင့်ဝမ်းနည်းခဲ့ရပါတယ်။ဆန်ဝူကလည်းသူ့ရဲ့ပတနာအလီကိုတစ္ဆာဖောက်ပြီးဒေါ်ဆူးကလည်းပြန်ပွဲမှာကန်ကောင်းတာကြောင့်အနိုင်ရသွားတယ်ဗျ။ဂျီယောင်းကတော့သူ့ရဲ့ပတနာဆယ်ပြောကိုအနစ်နာခံပြီးအနိုင်ပေးပါတယ်။ဒီအပိုင်းဟာဝမ်းနည်းချေကွဲပွဲဖြစ်ရပါတယ်။ပြိပခအတိုင်းနဲ့ပြဿနာတိုင်းအတွက်ပြန်ပွဲဝင်တွေဟာကောင်းသူဆိုးသူဆိုတာမရှိပဲဘသူမဆိုကြွေလွန့်ခဲ့ရတယ်ဗျ။တစ္ဆာဖောက်မှုအနစ်နာခံမှုတနာညတာမှုအနာအထပ်ပြုတ်လို့မှုစားရတွေကိုလည်းအဲ့ဒီကစားပွဲမှာဆုံဆုံလင်းလင်းမြည်တွေ့လိုက်ရပါတယ်အဲ့ဒါကြောင့်မယား Squid Game ကိုမကြည့်ရသေးဘူးဆိုရင်တော့ကြည့်ရှုဖို့အတွက်ကိုကျွန်တော်တို့တိုက်တွန်းချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဒါကတော့ Squid Game နဲ့ပတ်သက်ပြီးအကြောင်းအရာတွေကိုကျွန်တော်တို့ထင်မြင်ပြီးတမျှတင်ဆက်ပေးသွားတာပဲဖြစ်ပါတယ်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတစုံတစ်ခုဖြည့်ဆွတ်လို့ရင်တော့ Comment ကိုသာအရောက်လန်းခေးလိုက်ပါခင်ဗျာကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်